ုနကကျမကငွေချင်းနဲ့တက်ပြီးတော့အဆန်ကိုပို့ပြီးတော့ပေါ့နော်ဝင်ဝင်ကောင်းလာစေဖို့အတွက်အစီအရင်လေးခုလိုလုပ်ရတယ်ဆိုတာလေးကိုစာလေးနဲ့တင်ခဲ့ပါတယ်ဒါပေမဲ့တချို့ကမရှင်းနေတဲ့အခါကျတော့ခဏခဏလေးကြတယ်ပေါ့နော်အဲ Messenger မေးရလဲရှိသလိုဟို comment မှာလည်းမေးရဖြစ်တဲ့အတွက်ကျမဗီဒီယိုလေးနိုင်ငံလုပ်ပေးလိုက်မယ်နော်အဲ့တော့ဒါကတော့ aluminum foil လို့ခေါ်တဲ့ခဲပတ်စကူလေးပေါ့နော်အကယ်လို့အဲ့ခဲပတ်စကူလေးကအလွယ်တကူကိုယ့်အိမ်မှာမရှိဘူးဆိုလို့ရှိရင်ဒီဆေးလိပ်ကူးလေးမှာလည်းအကျွမ်းထဲမှာပါတဲ့စကူမျိုးပေါ့နော်ရွှေရောင်ဝေရောင်စကူလေးလေအဲ့ဒါမျိုးလေးနဲ့လည်းလုပ်လို့ရပါတယ်အဲနောက်တစ်ခုကတော့အကယ်လို့လုံးဝမှမရှိဘူးဆိုတော့နောက်ဆုံးပေါ့နော်သုံးဖို့အတွက်အခက်အခဲရှိမယ်ဆိုလို့ရှိရင် plastic လို့အကြည့်ပေါ့နော်ပိတ်အိတ်လိုဟာမျိုးလေးနဲ့သုံးလို့ရပါတယ်ဒါပေမဲ့ကျမကတော့ဒီနေ့ဒီခဲပတ်စကူလေးနဲ့လုပ်ပြပေးပါမယ်နော်အဲ့တော့ပထမဆုံးဆန်စစ်80ပေါ့နော်ဆန်စစ်80 1 2 3 4 5 6 7 okay ကိုတည်လိုက်ပါမယ်ဒါလေးကဆန်စစ်80ပေါ့နော်အဲ့ဆန်စစ်80လေးကိုဆန်စစ်80လေးကိုကျမကဒီတချို့ကောက်စားရတာလေးပေါ့နော်ဒီချဘောကောက်ကကုံစုံဆိုင်ဒီမှာလည်းဝင်လို့ရပါတယ်ကုံစုံဆိုင်ဒီမှာရတဲ့အဲ့တော့ဒီချဘောကောက်ကိုကျွန်တော်တို့အများကြီးမသုံးဘူးပေါ့နော်ဒီချဘောကတော့ငွေကြီးအတွက်မှာတော့သုံးတဲ့နေရာမှာအတော်လေးအသုံးဝင်တဲ့အထက်မှာပါတယ်ပေါ့နော်စီရင်လေးတော်တော်များများနော်သူကငွေကြီးကိုစစ်ဆောင်နေတဲ့ပုံမှန်ရှိတယ်ကျမစီက spare tire လေးတွေမှာတဲ့လူတွေဆိုလို့ရှိရင်လည်းဒီဒီချဘောကောက်ရဲ့အစွမ်းလေးကိုတည်ချလိုက်မယ်ကျမအမြင်နဲ့ဒီငွေကြီးနဲ့ပတ်သက်တဲ့အစီအစဉ်လေးတွေမှာထည့်ပြီးတော့သုံးပေးတတ်တယ်ပေါ့နော်ဒီဘောက်ကကျမတို့ချိုးလိုက်နေပေါ့နော်။အဲဆိုတော့တိတိလေးပဲလို့ကျမတို့တော်တော်ထင်ပါဆိုတော့အဲ့တော့ဒီလောက်လေးပေါ့နော်။ဒီလောက်ရည်လေးဆိုရရတယ်။အဲ့တော့ခုနကအတိုင်းမှာဒီဘောက်လေးကိုထည့်မယ်။ Okay ပါ။ဆိုတော့စံစီလေး80ရဲ့ဒီဒီဘောက်လေးရဲ့ကျမတို့ရပြီ။ရပြီဆိုတဲ့အခါမှာတောင်းလို့ကျမတို့ပြန်ခောက်တယ်နော်။အဲ့တော့အဲ့လိုခောက်တဲ့နေရာမှာစိတ်ကကောင်းဆုံးဒီငွေချင်းနဲ့ပတ်သက်တဲ့အရာတွေကောကိုယ်မပြည့်စုံစေဘူး။ပုံပြီးတော့ငွေကန်ကြီးကန်လေးတွေ့တလာစေဘူး။ဒီကထားလေးကိုကျွန်တော်တို့လုပ်ပါမယ်။ဘယ်လိုတွေးလို့ရှိမလဲ။ဒီမှကြည့်ဒါတော့မှဒီမှာဒီလိုလေးပောက်တယ်ခလာတဲ့ဟိုအမာတဲ့လေးဒီချဘောက်ောက်လေးဒီဆန်စီလေးပါတော့ကျွန်တော်တို့အလူမီနီယံဖိုးလေးကိုတုံးတယ်ပေါ့နော်။အဲ့ဒီကောင်ကကိုကျွတ်ပို့ပြီးတော့အစင်ပြည့်စေတယ်။အဲ့တော့ဒါလေးဒီလိုပတ်မယ်။ပတ်ပြီးရခါမှာမအောင်ဒီလိုပြပေးမယ်။အဲ့လိုလုံးလုံးချုံချုံလေးပိတ်ပြီးသွားလို့ဒီလိုမျိုးလေးရသွားပြီဆိုလို့ရှိရင်တော့ကျမတို့ရဲ့ပတ်စံအိတ်ထဲရဲ့တနေရာရာမှာထွက်မကျနိုင်တဲ့နေရာမျိုးမှာကျမတို့ထားလို့ရတယ်၊သုံးလို့ရတယ်ပေါ့နော်။အဲ့ဒီနေရာကိုဒါလေးလုပ်ပြရတာဖြစ်ပါတယ်။အားလုံးလည်းလုပ်ပြီးအဆင်ပြေလို့ရှင်းပြပါလိမ့်ရှင်။ကျေးဇူးများတင်ပါတယ်။ကြည့်ပြီးရကြ